မင်္ဂလာပါရှင်သမီးများရောအထကနှစ်လာတာစတုထရန်ကကြီးမှာငါအေးချမ်းမြေဖြစ်ပါတယ်ရှင်သမီးခုပြောမဲ့ပုံမြင်လေးကတော့38ပြာမင်္ဂလာပုံမြင်များတဲ့ကရောင်ရဲသူနဲ့မရောင်ရဲသူဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်ဟိုးရှိရှိတုန်းကဘာယာနတိပြည်မှာလဲကုံတွေရင်းနဲ့လက်မှုကြီးတယောက်ရှိတဲ့လက်မှုဟာလောဘနဲ့ပြီးတင်းတင်းရောင်ရမ်းတတ်သူဖြစ်တာမို့လဲသားတွေကိုညှက်ညှက်တတ်တအုပ်ချုပ်စီမံသူတူဖြစ်တယ်ကွ။ဒီနေ့တော့လက်မှုနဲ့လက်ကုံတွေအားလုံးဟာကုံစီတွေတင်းပြီးခြားတန်းကြီးကိုကုံရောင်းထွက်ခဲ့တဲ့ကွ။ဆွေတော်ပြီးခဲ့တဲ့အခါကကုံရောင်းလုံးကရဲအမျက်တွေတွက်ကြည့်တဲ့အခါတယောက်ကိုအသက်ပြား900ကျော်ခိုးပေးရမယ်ဗျ။ဟာလက်မှုကြီးရာကျုပ်တို့ဒီမှာကအသက်ပြားကလူနေတော့ကျုပ်ကတော့အသက်ပြား600တော့ပေးပါဗျာ။ဟာရောင်းရင်းကလေးအတူတူချိုးရယူရမှာမို့ဗျခင်ဗျားကဘာလို့ပုံရတာလဲအေးဗျအဲ့လူကအများတော်လောပါကြီးရဲ့ကဲကဲတော်ကြပါတော့အားလုံးညီညီညီမြအတပြ900စီခွဲပေးပါမယ်ဗျဟုတ်ပါဦးလဲမူကြီးကကျိုးရင်မှာကသာသမီရေရလဲများတော့အတပြကအများဆုံးနေတာပါဗျဒါကြောင့်ကျွန်တော်တို့ပို့ပေးပါဗျာကဲဆွေကျုပ်တို့အားလုံးညီညီညီမြပဲယူရမှာပေါ့အစ်မတကယ်လိုအပ်နေရဆိုရင်ကျုပ်ဝင်စုတဲကအတပြတရားကိုယူဟုတ်ပြီလားဟာကျေးဇူးတင်လိုက်ရလဲမူကြီးရာတကယ်ပါတို့တို့လဲမူကတော့တကယ်လို့ပါနေတယ်ဗျာတကယ်ကိုတင်းနဲ့ရောရဲနိုင်နေသူပဲဗျာကြီးကြီးပါလေဗျာကဲဆွေတို့မနေ့ပြန်မနေ့ကြလို့ရှင်နောက်တစ်ခေါက်ကောင်းထွက်ကြမယ်အားလုံးပြင်ဆင်ထားကြကွဟုတ်ကဲ့ဟုတ်ကဲ့အားလုံးပြင်ထားပါမယ်လဲမူကြီးဒီလိုနဲ့လမ်းခရီးမှာခဏရတစ်ခုကိုဖြဲကြရင်ရေရင်ဟောင်းတစ်ခုကိုတွေ့တော့ရေလိုတာနဲ့ရေရင်ဟောင်းကိုတူးကြတဲ့ဒီလိုတူးရင်ရဲရဟောင်းတွေကမမျော်လင့်မဲကျင်းမဲကျင်းနေတွေကိုတွေ့ကြတဲ့ဒါနဲ့လက်ကုံတွေလည်းဆက်တူးကြတဲ့အခါရွှေငွေပလဲဝိဒနာတွေကိုတွေ့ကြတဲ့လက်ကုံတွေလည်းတူရင်လောပစောတက်လာပြီးအတင်းဆက်တူးနေကြတဲ့ကိုယ်လက်မှုကရသမြယဒနာတွေနဲ့ပဲရောင်ရမ်းပြီးချိန်ရှိတော့ခရီးဆက်ကြဖို့ပြောပင်မဲ့လက်ကုံတွေကနမ်းထောင်ဘူးတဲ့ကိုယ်ကဲအဆွေတော့ရင်တဲ့တော့တောင်းရင်တောင်းရင်ဖြေသားကြမယ်ဗျဟုတ်တယ်ဗျဟုတ်တယ်ဗျဟာတွင်းကအဟောင်းကြီးဗျတခြားဆိုရလဲတူလာရင်နေနဲ့ရမှာပေါ့ရောင်းကြီးဟုတ်တယ်တူလာရရအောင်ကျောင်းရင်ဖြေလိုက်မယ်ဗျတူတူအဆွေရဲ့ဟာလဲမှုရဲ့လဲမှုကြီးရဲ့ကျင်းကြီးရဲ့ဗျထုတ်လာပေါ်တင်လိုက်ဗျထုတ်လဲစင်းတူပေးမယ်ဟုတ်လားဗျဒီမှာရွှေရထုတ်လာပြီဟာဆွေရဲ့ဟုတ်လားဒါကြောင့်ရင်တွေ့ရလားကျောက်ပြစ်ပြီးရင်တော့ဟာဒီမှာလဲငွေတွေရပြို့ရောင်းရင်တော့ဟိုတဲ့တိတ်မတူကြတဲ့တော့ပြည်သမားရှင်ငွေတွေပဲယူပြန်တက်လာကြတော့ပြို့မတက်သေးဘူးလဲမှုရေဘာထက်တွေ့အောင်ပဲလို့ဖတ်တူအောင်မယ်အထက်ကလွယ်တူတူပြင်ပေါတင်လိုက်ဟာဒီလူတွေပြောနေတာနားမတော်ကြအောင်အဲ့နဲ့တစ်ခုခုနဲ့ကျွန်တော်မှာပဲလဲမှုကလည်းသူများပြည့်စီခေါ်ရမှာမဟုတ်ပဲတွေ့နေတာတွေ့ရရေတနာရဲ့ကျူးယူတာပဲအနေမရှိပါဘူးဗျာကဲဒါဆိုခမရကျောင်းနဲ့တူတူခီးမဆက်ကြတော့ဘူးကျောစကနမ်းမတော်ကြတော့ဘူးလားဟုတ်တယ်ရဲ့ဘူးရဲ့မာတီကလည်းတော့တော်တော်ဆက်ကြည့်လို့မယ်ကဲဒါတော့ကြောက်သွားပြီဗျို့တူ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 ဒီလိုနဲ့လက်ကုံတွေဟာလက်မှုရဲ့စကားကိုမလိုက်နာပဲလောပစောတိုက်ပြီးတင်းဆက်တူးနေကြတဲ့ကွေသူတို့တူးနေတဲ့တွင်းဟာတိုင်မန်ရင်ရင်းမဟုတ်ပဲငကားမင်းနေတဲ့တွင်းကြီးဖြစ်နေတော့ငကားမင်းရဲ့ပိတ်မှန်ပျက်စီးသွားလို့လကမင်းကစိတ်ဆိုးပြီးအစိတ်မွေတွေပုတ်ထုတ်လိုက်တာသူတို့အားလုံးအစိတ်တင်းပြီးတေကုန်ကြတဲ့ကွယ်တဲငါဆန်ရဗိမာန်ကိုပြက်စီးအောင်ပြက်စီးတဲ့လောဘသားကြီးမူးမေ့ပြီးတေကြရောဟဲ့ဟာဘာလဲမသိဘူးအမလေးမင်းမင်းလည်းတေရောတေရောတေရောပါပါဒနလေမလူတွေတော့ဒုက္ခမြဲကြပြီတည်းလေသွားပြန်ကြည့်အောင်ပါပဲဟာဆွေတို့ဆွေတို့ဟာအသက်မရှိကြတော့တင်းလူသားတင်းကဘာလို့လဲကျွန်တော်ဟာဒီလဲသားများရဲ့လှင်းမှုပါတင်းရဲ့ဖော်ရီယာကျုပ်ရဲ့ဗိမာန်ကိုပြက်စီးအောင်ပြက်စီးလို့ကျုပ်အစိတ်ငွေတွေလွတ်လိုက်တာအားလုံးအသက်ဆုံးရှုံးကုန်ကြပြီ။တင်ကဘာဖြစ်လို့မသိပဲကြမ်းနေရလဲ။အသင်ကားမေကျွန်တော်သူတို့ကိုလောဘတက်ဖို့စက်မတူဖို့ပြောခဲ့ပါဗျ။ဒ
ရောမရတာမို့ကျွန်တော်သွားချိန်မှာအတင်းငကားမဲ့အဆင်းငွေလွတ်တာမို့ကျွန်တော်ဆင်းငွေမတင်တာပဲငကားမဲ့ကျုပ်ရဲ့တွင်းပေါ်ရံမှာရှိတဲ့ရွှေငွေရတနာတွေကိုသာယူခဲ့ရင်ကျုပ်ရဲ့ဖိတ်မယ်ပျက်စီးမှာမဟုတ်ဘူးအခုတော့ဒီလူတွေကလောဘကိုကြီးလွန်းနေဟုတ်ပါတယ်ငကားမဲ့သူတို့ရဲ့လောဘစိတ်ကြောင့်အခုတော့ဒုက္ခရောက်ရတာပါလောဘနေပြီးတင်းတင်ရောက်ရဲ့လက်မှုကြီးပဲဒီရွှေငွေရတနာတွေကိုယူသွားပြီတော့ငကားမင်းကကြီးကြီးပြူပြူပေးရဆိုရင်တော့ယူသွားပြီဒီကျဲသားတွေရဲ့မိသားစုတွေဝယ်ချက်ပေးလိုက်ပါမယ်ကျွန်တော်လည်းကုံရောကုံွယ်မလုပ်တော့ဘူးအလှူဒါနပြူပြီးအေးချမ်းချမ်းပဲဒီလက်စောက်တည်နေပါတော့မယ်ဗျာကောင်းပါပြီလက်မှုကြီးကောင်းပြီဒီတော့မှငကားမင်းလည်းတင်းတင်ရောက်ရဲ့တက်တဲ့လက်မှုကိုရမ်းမပြေုံမကားပဲရတနာတွေကိုလဲဖို့တင်ပေးလိုက်တဲ့ကွယ်လက်မှုလဲသူ့မြို့ကိုပြန်လာပြီးပေးကန်းလူရန်ကဒီလောက်ဆောက်တည်ပြီးနေတော့တဲ့ကွယ်ကဲပုံမြင်လေးကတော့ဒါပါပဲကွယ်မောင်ညီမလေးတို့မှတ်ထားမှာကလောဘလူဆန်သားလောက်မလိုက်ပဲကိုနဲ့ထိုက်တန်တဲ့လောက်ကိုတင်းတင်ရုံရဲတက်ချင်းဟာလေရသောမင်္ဂလာတစ်ပါးဖြစ်တယ်ဆိုတာပြောကြရင်ဒီကောင်းထုတ်လိုက်ပါတယ်ကွယ်ရှစ်တစ်ပတ်မှာလဲ38ဖြာမင်္ဂလာပုံမြင်ရတဲ့ကကျေးဇူးတည်သူဆိုတဲ့ပုံမျိုးလေးကိုတင်ဆက်သွားမှာဖြစ်ပါတယ်ကွယ်အားလုံးရှင်းလင်းချက်ပြကြပါစေရှင်